Sana Zik Yamadagarema Sana Tautajin Sana Zik Shide Sana Zik Mashibu Ne Yoli Suni Shijak Sana Zik Sura Agu Sulurale Myanmar Bali English Avidanji को प्यूसु द्वारे सयाजी उभो सही है अभिधाने में सानाज़ै सुरा को पाली लो अनुकंपा लो इंग्लिश लो रो समति लो तिलो ये ता फोप्या था सी अरे सानाज़ै सुरा क्या में सोई कुछ इंसान भी रो तबे दागों में अचिन्ना थारे सिद्धमियो मगारे वाले गाजी माची बसेंडो धीरे पोबीरो चैंपियन ने अडेबे ने सीधे सानारे सुरा यामा अधीन्या ने ठाठा सिन्यना बोले सानारे लो किलो तोंठारा सीधे ऐसा सानारे सुरे सिगलौहा यमालू योरी मा अकाउंट का नहीं तोया कुछ सारे अचिन्ना दिया कुछ सामू सुरते ये चीज़ कुछ मसालों से दूरी माँ बासी देसे कदूते तेंगे माँ भी और सुरे को कोई रगाया को डे काम होता चीज़ अन्याय पे बासी से सुरे सिद्ध म्यूरिया पौला था लगा जी ने मालूम ताई वाई माँ ऐलो तो गोगांव सामने सिद्धति पौला भी सोल्यूशन दी सोसाइटी की लू ताई वाई नी दिखुआ एजम्बुरी सोशल बामा तेजामे एजम्बुरी जिन्यो ये री प्यार सोशल बामा तेजामे ताजा वो लुराई हाँ सानाज़ै सुरा शिवोलो सानाज़ै को अनुकंपा लो प्यामे सोल्यूशन अनुकंपा सुरा तनारे सोशलते कुछ इंसान जैसा भी याद किन करो क्या लोका ऊपर ला रहा बाहर पे ले लो सुरक्षे में लोका अनुकंपाया सोच का लोग खुशी लोका अनुकंपाया लोका तारी को ठाठान्या नागो लोका तारी को चिन्ना दिया से संशय हो गए जैसा क्या कोई बोला रहा से तो जैसा भी आप कोई नहीं कहता लोका तारी हा अमनिया होती कोई यादा लोदिना ने मलोदिना ख्वाचा दी जा रहे लोदिना ने मलोदिना तीवी सोल्यूशन मलोदिना वो शाउने लोदिना वो लोग जिन्हें कुछ लोग हाँ मलोदिना वो शाउने लोदिना वो लोग चेंज हो रहा न कुछ लोग लो अधे या न कुछ मलोदिना लोग लोशी अभी फिर लोग लोदिना वो मलोग है नहीं अभी फिर था न कुछ लोग हाँ तूनी तो जो पेजिंग को खाना ताजा वो लोदिना ने मलोदिना जिन्हें कुछ कोई या चाना साथी को इम्तिहान ये चीज़ है लोदिना को लोग जाया मार्केट है मलोदिना जारो शाउन्याया मार्केट ऐसे लोग तरवारी को मंगने लंजाओं को टेम्पी रहा अनुकंपा वे तने याँ वो सीधे मचोड़ी दिचारे ओजन आजन दिचलो सुरे सीधे का अप्यन लोगा लुदारी हाँ मसौन नाइंडे सीधे खारी अपूडो खारी को खंजाया दी ज्यादा नाम यो सोचूंगा आरे अतः दिया मनी याद आरे ज्यादा ना दिया दिया रे सुरालो जैसे नहीं यार जैसा जैसे नहीं जा रहे ज्यादा ना दिया अन्योन्य में लोगा नहीं ना देखो वासो
နိုင်ငံရေးပြဿနာရှိတယ်စီးပွားရေးပြဿနာရှိတယ်လူမှုရေးပြဿနာရှိတယ်ပြဿနာပေါင်းမြောက်များစွာရှိနေတဲ့ပြဿနာတွေဟာဖြေနိုင်ရင်ဖြေမဖြေနိုင်လို့ရှိရင်ဖြေရှင်းနိုင်ရင်ဖြေရှင်းမဖြေရှင်းနိုင်ဘူးဆိုလို့ရှိရင်ဒီပြဿနာတွေကဒုက္ခပေးနေတာဒါကြောင့်မလို့မဖြေရှင်းနိုင်တဲ့ပြဿနာဆိုတာလောကမှာပြဿနာအားလုံးဟာမဖြေရှင်းနိုင်တဲ့ပြဿနာရဲ့လို့မရှိဘူးမဖြေရှင်းနိုင်တဲ့ပြဿနာကတော့ဘာလို့လို့ဆိုဘဝတစ်ခုရလာပြီဆိုရင်အိုခြင်းဆိုတဲ့ပြဿနာနာခြင်းဆိုတဲ့ပြဿနာတေရခြင်းဆိုတဲ့ပြဿနာဒါကိုတော့ဘယ်လူမျိုးမှမဖြေရှင်းတာတူညီသောပြဿနာကိုရင်ဆိုင်ကြရသို့တော့လောကလူသားတွေကဩရနာရသိတာကိုပြဿနာလို့မယူဆဘူးလူတဘာဝလို့ယူဆပြီးတော့အေးအေးဆေးဆေးပဲနေလိုက်ကြပြဿနာလို့မယူဆတဲ့ဖြင့်ဘာဖြစ်လဲအဖြေမရှာတော့အဖြေမရှာရင်အဖြေမတွေ့ဘူးအဖြေရှာမှအဖြေတွေ့တကယ်ကတော့မဖြေရှင်းနိုင်တဲ့ပြဿနာဟာအိုခြင်းနာခြင်းသိခြင်းပဲဖြစ်တယ်ဘုရားလောင်းနေကြတော့ဒါကိုပြဿနာလို့ယူဆကြပြဿနာလို့သိလို့ရှိရင်ပြဿနာရဲ့အကြောင်းကိုရှာရဖြေရှင်းတဲ့နည်းလမ်းကိုရှာရအဆုံးသတ်ဖြေရှင်းမှုပြေလည်သွားမှုဆိုတာရှာ၄မျိုးပေါ့တစ်ခါကပြောမယ်ဆိုရင်သစ္စာ၄ပါးဆိုတာဒါပဲပြဿနာဆိုတာ problem ကိုပြောတာအဲ့ problem တစ်ခုကိုသိပြီဆိုလို့ရှိရင်ဘာရှာရ the cause of problem ကိုရှာရဘာကြောင့်ဒီပြဿနာဖြစ်တယ်အဲ့ဒီ the cause of problem cause ကိုမိရသိပြီဆိုလို့ရှိရင်ဘယ်လိုနည်းနဲ့ဒီ cause ဖယ်ရှားပြီးတော့ဘယ်လိုနည်းနဲ့ပြဿနာငြိမ်းအေးမှု solution ကိုရမလဲပြဿနာရှိတယ်ဆိုရင်ပြဿနာရဲ့အဖြေဆိုတာရှိပြဿနာငြိမ်းမှုဆိုတာရှိ solution of problem တော့ cessation of problem အဲ့ဒီပြဿနာဖြေရှင်းတဲ့နည်းလမ်းဆိုတာ the way leading to cessation of problem တော့ solution of problem တော့ဒီလိုသစ္စာ၄ပါးဆိုတာလေဒီအချက်အဲ့ဒီနည်းနဲ့ဖြေရှင်းဖို့နည်းလမ်းတွေကိုမြတ်စွာဘုရားကပေးဖို့မဖြေရှင်းနိုင်တဲ့ပြဿနာတစ်ခုဟာရထားတဲ့ဘဝမှာတော့မဖြေရှင်းနိုင်ဘူးသို့တော့နောက်ထပ် the cause of problem ကိုဖယ်ရှားပစ်ခြင်းဖြင့်နောင်ဒီပြဿနာမျိုးဘယ်တော့မှမတွေ့ရတော့ဘူးဆိုတဲ့ final solutions of problem ကိုမြတ်စွာဘုရားလမ်းညွှန်ပြ cause လုံးဝငြိမ်းသွားတဲ့နည်းစနစ်တွေကိုမြတ်စွာဘုရားပေးလိုက်တော့တရားဒီမှာမဖြေရှင်းနိုင်တဲ့အိုခြင်းနာခြင်းဆိုတဲ့ပြဿနာဟာလည်းပဲမြတ်စွာဘုရားရဲ့နည်းစနစ်တိုင်းသွားလို့ရှိရင်ပြည်လည်သွားတာနောက်ဆုံးမှဖြေရှင်းမိတာဖြစ်သွားပြဿနာတွေအလုံးချုပ်ငြိမ်းတာကတော့နိဗ္ဗာန်ပဲလို့ဒီလိုမှအဲ့တော့ပြဿနာလို့မယူဆသေးသမျှကာလပတ်လုံးအဖြေကိုရှာကြမှာမဟုတ်ဘူးအဲ့ဒါကိုမြတ်စွာဘုရားကအဖြေရှာဖို့လောကကြီးမှာအဖြေမတွေ့သေးတဲ့တ attva တွေအဖြေတွေ့ဖို့ဆိုပြီးတော့လောကလူကံပါယလောကကြီးကိုအကျဉ်းနာထားပြီးတော့တဏှာဆောင်းလျှောက်ဖို့အတွက်ကိုကြီးဖြည့်ရှင်းပေးဖို့လမ်းကြောင်းတွေကိုဖော်ပြပေးဖို့အမှန်တရားတွေကိုဟောပြောပေးဖို့မြတ်စွာဘုရားဟာပွင့်လာဒီလိုဆုံးလို့ပါပေါ့နော်အဲ့တော့သာနာစိတ်လို့အဲ့ဒါပြန်လို့လည်းရအနုကမ္ပါကိုသာနာစိတ်ကိုချင်းစားတယ်ကျင့်တာတရားထားတယ်အဲ့တော့ကိုချင်းစားတဲ့သာနာစိတ်ဆိုတာလူတိုင်းမှာရှိရတယ်မရှိဘူးဆိုလို့ရှိရင်လူလောကကြီးကအေးချမ်းမှုဘယ်လိုမှမရသာနာစိတ်ဆိုတာတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကပြည်သူတွေရဲ့ခံစားမှုပေါ်မှာသာနာစိတ်ထားရပြည်သူတွေကလည်းပဲ
တိုင်းပြည်ကိုအုပ်ချုပ်နေတဲ့အစိုးရတွေပေါ်မှာစာနာစိတ်ထားရအပြန်အလှန်လို့ဆိုလို့ချမ်းသာတဲ့လူကလည်းဆင်းရဲတဲ့လူတွေပေါ်မှာစာနာစိတ်ထားဆင်းရဲတဲ့လူကလည်းပဲချမ်းသာတဲ့လူပေါ်မှာစာနာစိတ်ထားဆိုလိုတာကအပြန်အလှန်နားလည်မှုလူတဘာဝကိုအပြန်အလှန်နားလည်မှုဖြင့်လောကကြီးဟာအေးချမ်းသာယာပြီးပြဿနာဖြေရှင်းတဲ့နေရာမှာအင်အားတွေရလာဒါကြောင့်စာနာစိတ်မွေးဖို့လိုအပ်တယ်လို့မြတ်စွာဘုရားသခင်ကိုရမြတ်ဟောကြားတဲ့ဒေသနာတော်တွေထဲမှာစာနာစိတ်ကိုဟောထားတာအများကြီးပဲရှိတယ်ဟုတ်မဟုတ်ကိုယ့်အကိုစဉ်းစားကြည့်ဒီလိုဒီမဲ့ကျမ်းကြီးမှာစာနာစိတ်နဲ့ပတ်သက်ပြီးတော့ကိုချင်းစာတဲ့တရားအဲ့ဒါနဲ့ပတ်သက်ပြီးတော့ရှင်းပြထားတာရှိတယ်ထို့သုတ်တန်လေးမှာလည်းပဲဒါနဲ့ပတ်သက်ပြီးတော့ရှင်းပြထားတယ်မြန်မာလူမျိုးတွေကတခြားစကားနဲ့ပြောမယ်ဆိုရင်ကိုချင်းစာတရားလို့ခေါ်တယ်ကိုချင်းစာတရားဆိုတာဟာကိုယ့်အတွက်မဟုတ်ဘူးသူများအတွက်နော်ကိုချင်းစာတရားကိုကိုယ့်အတွက်လို့အောင်းမအောင်မိကိုယ်အကြိုက်တွေသူများအကြိုက်မျိုးဖြစ်ကိုချင်းစာတရားကိုနဲ့နိုင်ခိုင်းပြီးတဲ့အခါအများပေါ်မှာအကျဉ်းတရားထားတတ်ဖို့အဲ့ဒါကိုဝိတ္တုတိမေမှာဗာပြောထားတယ်အဟံဒုက္ခကာမောငါချမ်းသာခြင်းပဲလူတိုင်းကိုယ့်ကိုစဉ်းစားကြည့်အဟံဒုက္ခကာမောငါချမ်းသာတာကိုလိုလားတယ်ချမ်းသာခြင်းနဲ့မေ့ကြည့်လူတိုင်းဟာချမ်းသာခြင်းအစဉ်တည်းနေခြင်းနဲ့စိတ်ချမ်းသာခြင်းနဲ့ကိုယ်ချမ်းသာခြင်းပစ္စည်းဥစ္စာတွေပေါ်များများနဲ့မတောင်းမတမကြောင်းကြတဲ့ဘဝမှာနေခြင်းဒုက္ခပฏิကူလောဆင်းရဲမှုယုံမုန်းတယ်ဆင်းရဲမွဲတေမှုဘယ်သူမှမလိုလားဟောနောက်တစ်ခုကပါလဲလို့ဆိုဇီဝိတုကမတရှင်ရင်နဲ့တမန်စိတ်မှန်ရှိတဲ့လူသားတယောက်မေးကြည့်လိုက်တရှင်ဒါကြောင့်မို့တက်ရှိကြပါစေလို့လူကြီးသူမတွေသွားကြတော့တဲ့အခါလဲတက်ရှိကြပါစေသူပေးကြရထားတဲ့အသက်ကလေးပေါ်မှာရှေ့နေခြင်းညအမရိတုကမောမသိခြင်းဘူးဒီအချက်တွေမှာလူတွေအားလုံးဟာတူတူပဲသိခြင်းတယ်ဆိုတဲ့လူကစိတ်မမှန်တဲ့လူကသိချင်တယ်စိတ်မမှန်ဘူးဆိုတာဒေါသဖြစ်နေလို့စိတ်မမှန်တာဒုက္ခတွေကိုမခံနိုင်တော့လို့စိတ်မမှန်တာနော်အဲ့ဒါလို့စိတ်မမှန်တဲ့ပုဂ္ဂိုလ်ကသာသိချင်တာပုံမှန်စိတ်နဲ့ဆိုရင်သိချင်တဲ့လူတယောက်မှမရှိသက်ရှင်နေတာတတ်နိုင်တယ်များဆိုဒါကြောင့်မို့ချမ်းသာခြင်းနဲ့ဒုက္ခကိုယုံမုန်းတယ်အသက်ရှိခြင်းနဲ့မသိခြင်းဘူးဒီချက်တွေဟာကိုလိုလားတဲ့အချက်တွေပဲအဓိကပြောမယ်အဲ့ဒါကိုကိုချင်းစာလိုက်ငါချမ်းသာခြင်းနဲ့အသက်ရှိခြင်းကြံတဲ့တ attva တွေရောအေဝအင်ကြီးပိတ္တာတခြားတ attva တွေလည်းငါအတိုင်းပဲချမ်းသာခြင်းငါချမ်းသာတယ်လို့သူချမ်းသာတယ်ငါဆင်ပြေတယ်လို့သူဆင်ပြေတယ်ငါချမ်းသာမှမရှိတယ်လို့သူလည်းချမ်းသာမှမရှိလူတိုင်းကိုလိုပဲလို့ကိုချင်းစာတရားထားကိုလိုပဲလို့ကိုချင်းစာတရားထားပြီးတော့မလုပ်ရမှာလဲနောက်ဆက်တွဲအလုပ်ကအရေးကြီးတာအတ္တနံသက်ခိန်ကတ္တဝါကိုတက်တည်ထားလက်တွေ့ကြကိုစဉ်းစားငါဘာလိုချင်တာလဲငါဘာလုပ်ချင်တာလဲငါဘာဖြစ်ချင်တာငါဖြစ်ချင်တယ်လို့ငါအကောင်းကြိုက်တယ်လို့သူလည်းအကောင်းကြိုက်တယ်ဟောငါချမ်းသာတယ်လို့သူလည်းချမ်းသာတယ်ငါအသက်ရှင်နေတယ်လို့သူလည်းအသက်ရှင်နေတယ်ဟောအင်ကြီးသူတတ်တယ်သူတခြားတ attva တွေပေါ်မှာဟိတဒုက္ခကာမတာဥပ္ပစ္စတိသာနာစိတ်ပေါ်လာတယ်အဲ့ဒါငါချမ်းသာတယ်လို့သူလည်းချမ်းသာခြင်းပါပဲ
ngã sinh gì rồi tu lấy sinh gì mà về ngã đất gì rồi tu lấy đất gì mà về ngã chăm mà rồi tu lấy chăm mà về san na say lýဖြစ်လာတဲ့အခါကျအသက်ရှိရာရှိထောင်းမိမိတွေမကမိမိရဲ့ပတ်ဝန်းကျင်ပုဂ္ဂိုလ်တွေအစဉ်ပြေရာပြေချောင်းဆိုတဲ့လူမှုကူညီမှုဆိုတာပေါ်လာအများအကျိုးပြုလုပ်ငန်းတွေလုပ်ချင်ဒါကိုပြောတာစာနာစိတ်ဆိုတာနော်ဒီလိုစာနာမှုထားပြီးတဲ့အခါကျအများအတွက်လုပ်ပေးခြင်းတဲ့စိတ်တွေပေါ်လာဒါကိုဟိတဒုက္ခကာမတာဥပ္ပစ္စတိအများရဲ့ဟိတဒုက္ခလို့လားတယ်ဟိတဆိုတာရှင်နေကောင်းတွေဖန်တီးပေးခြင်းနဲ့ဒုက္ခဆိုတာချမ်းသာတွေကိုဖြစ်ပေါ်လာစေခြင်းနဲ့ဒုက္ခဆိုတာဟိတဆိုတဲ့အခြေအနေကောင်းရှိမှရဒါကြောင့်မို့ဒီစကားလုံးနှလုံးကတွဲပြီးတော့သုံးတာဟိတဒုက္ခဟိတကိုမြန်မာဘာသာပြန်တဲ့အခါမှာအကျိုးစီးပွားလို့ပြန်အကျိုးစီးပွားဆိုတာအကျိုးတရားတွေကိုဖြစ်ပွားစေတတ်တဲ့အခြေအနေကောင်းကိုဆိုလိုတယ်အကျိုးတရားတွေကိုဖြစ်ပေါ်စေတတ်တဲ့အခြေအနေကောင်းဆိုတော့စိုက်လို့ပြောဖို့အခြေအနေကောင်းဆိုတာမြေကောင်းတယ်ရေကောင်းတယ်မိုးလေဝသမှန်တယ်ဟောဒါအခြေအနေကောင်းစကြဝဠာအောင်မြင်ဖို့အတွက်အခြေအနေကောင်းဆိုတာမြေကောင်းတာရှိတယ်ရေကောင်းတယ်ရေဖူးလုံးတယ်မိုးလေဝသကောင်းတယ်ဒါစကြဝဠာရဲ့အခြေအနေကောင်းစီးပွားရေးရဲ့အခြေအနေကောင်းတယ်ဟောအယောင်ရေးဝယ်ရေးအဆင်ပြေတယ်လမ်းပန်းဆက်သွယ်ရေးကောင်းတယ်ဈေးကွက်ရှိတယ်ထုတ်လုပ်နိုင်တယ်ဒါစီးပွားရေးအတွက်အခြေအနေကောင်းလို့ခေါ်ချက်တူပဲနိုင်ငံရေးမှာလည်းအခြေအနေကောင်းလူမှုရေးမှာလည်းအခြေအနေကောင်းကျန်းမာရေးမှာလည်းအခြေအနေကောင်းပညာရေးမှာလည်းအခြေအနေကောင်းအဲ့ဒီအခြေအနေကောင်းမှဒုက္ခဆိုတဲ့ချမ်းသာဆိုတာရနိုင်တယ်အခြေအနေမကောင်းမဲ့နဲ့ချမ်းသာဒုက္ခဆိုတာမရနိုင်ဘူးဟိတဆိုတာ condition ပဲအခြေအနေကောင်းရမယ်အဲ့ဒီအခြေအနေကောင်းပေါ်မှာမူတည်ပြီးတော့မှဒုက္ခဆိုတဲ့ချမ်းသာကိုရနိုင်အဲ့တော့လူတွေရဲ့စိတ်ထဲမှာကိုယ်ချင်းစာတရားဝင်လာပြီဆိုလို့ရှိရင်အများမိမိရဲ့ပတ်ဝန်းကျင်အခြေအနေကောင်းအောင်လုပ်ပေးခြင်းလားအခြေအနေကောင်းအောင်ဖန်တီးပေးအခြေအနေကောင်းအောင်ဖန်တီးပေးခြင်းသည်သူတို့ဒုက္ခအတွက်မှန်ကန်တဲ့လုပ်ရတယ်သာသမီပညာရေးအခြေအနေကောင်းအောင်မိဘတွေကမလုပ်ပေးနဲ့ကျောင်းကောင်းကောင်းထားပေးတယ်ဆရာကောင်းကောင်းနဲ့အပ်ပေးဟောဒါအခြေအနေကောင်းအောင်လုပ်ပေးတာဒီတဲ့မိဘဘာလုပ်ပေးနဲ့ဘာလုပ်ပေးစာကြက်တာသူတို့တာပညာတတ်ကြီးဖြစ်ဖို့သူတို့တာဖြစ်တော့မိဘကအခြေအနေကောင်းဖန်တီးပေးတယ်လို့ခေါ်နိုင်ငံဆိုရလည်းတိုင်းလူကြီးသားတွေချမ်းသာဖို့ဆိုရင်အခြေအနေကောင်းဆိုတာအခြေအနေကောင်းတစ်ခုဖန်တီးပေးရုံမပေးနိုင်အဲ့ဒီပြည်သားတွေကိုယ်တိုင်လုပ်ကြစီးပွားရေးကိုကိုယ်တိုင်လုပ်ကြလုံးမအခြေအနေကောင်းပေါ်မှာမိတီးပြီးတော့လုပ်တဲ့အလောက်ကမှအောင်မြင်တယ်လို့သူတို့ပြောတာနော်ဘယ်ရာပဲဖြစ်ဖြစ်အခြေအနေကောင်းတဲ့အခါမှာဒုက္ခဆိုတာလားဒါကြောင့်မို့ဟိတဒုက္ခတဲ့ဟောကိုယ်ချင်းစာတရားစာနာစိတ်ထားပြီးဆိုတဲ့အခါမှာကိုယ်အခြေအနေကောင်းရင်အများပုဂ္ဂိုလ်တွေလည်းအခြေအနေကောင်းကိုဖန်တီးပေးခြင်းလားအခြေအနေကောင်းတွေဖန်တီးပေးတာဒါကိုပြောတာစာနာစိတ်ဆိုတာအဲ့တော့စာနာစိတ်ဆိုတာအောင်မြင်နေတဲ့ပုဂ္ဂိုလ်ကသာစာနာစိတ်ထားရမှာမဟုတ်ဘူးဆိုပါစို့အလို့ရှင်နဲ့အလို့သမားအလို့ရှင်ကအလို့သမားတွေထမင်းဝါကြပါစေဆင်ပြေကြပါစေအလို့ကအောင်မြင်မှုအတွက်မိမိစီးပွားရေးအောင်မြင်မှုတစ်ခုတည်းမကြည့်ပဲနဲ့တို့လုပ်ငန်းတို့ကုမ္ပဏီကြီးတစ်ခုကိုမှီပြုပြီးတော့လုပ်သားတွေဆင်ပြေကြပါစေဒါစာနာစိတ်ဒါကအလို့သမားတွေဘက်ကလည်းကြည့်ဒီကုမ္ပဏီကိုမှီပြုပြီးတော့တို့အဆင်ပြေနေတာတို့အလုပ်ကြိုးစားရမယ်တို့အလုပ်ကြိုးစားမှပိုအဆင်ပြေပြီးတော့တို့တယ်လည်းအကျိုးရှိမယ်ကုမ္ပဏီအတွက်လည်းအကျိုးရှိမယ်ဒါစာနာစိတ်လို့ခေါ်တာပဲ
အဲ့လိုအပြန်အလှန်စာနာစိတ်ထားနိုင်မှအလုပ်တစ်ခုဆိုအောင်မြင်အဲ့လိုစာနာစိတ်တစ်ဖက်ကကင်းမဲ့သွားပြီဆိုလို့ရှိရင်ဒီ society ဟာအောင်မြင်မှုမရနိုင်ဘူး။ဒါကြောင့်မို့စာနာစိတ်ဆိုတာလူတိုင်းမှာလိုအပ်တယ်လို့ပြောတယ်နော်။လမ်းသွားတာတောင်စာနာစိတ်ဆိုတာရှိရ။ကားမောင်းတာတောင်စာနာစိတ်ရှိရ။စာနာစိတ်မရှိလို့မရဘူး။လူတိုင်းစာနာစိတ်ရှိတဲ့မရှိရင်ပြဿနာဖြစ်တာ။အားလုံးဟာအပြန်အလှန်စာနာစိတ်တွေကိုဝေးကြမယ်ဆိုလို့ရှိရင်ဘာပြဿနာမှမဖြစ်ဘူး။ဘာပြဿနာမှမဖြစ်ဘူး။စာနာစိတ်ကြောက်သွားပြီဘယ်သူသေးသေးငတေးမှာဆိုတဲ့စိတ်ဓာတ်မျိုးဝင်လာပြီကိုချင်းမစားဘူးကိုလုံးချင်တာကိုလုပ်တယ်တစ်ဖက်သားကိုမငဲညာဘူးမထောက်ထားဘူးကိုချင်းမစားဘူးဆိုလို့ရှိရင်စာနာစိတ်ပြပြသွားတာနဲ့တကယ်နဲ့ပြဿနာတစ်ခုတက်တော့တာဒါကြောင့်မို့အားလုံးစာနာစိတ်ထားဖို့ကြိုးစားကြဖြစ်လူတိုင်းကုန်ရှိရစာနာစိတ်ဆိုတာမရှိရမယ့်ပုံကိုတယောက်မှမရှိဘူးကိုယ်အဆင့်နဲ့ကိုယ် level နဲ့စာနာစိတ်ဆိုတာပြန်အလှန်ထားကြရမှာဒါကိုပြောတာနော်မြတ်စွာဘုရားကဒီစာနာစိတ်နဲ့ပတ်သက်ပြီးတော့ဟောတာရှိတယ်ဥဒ္ဒံပါဠိတော်မှာပိယတရတုတ်လို့ခေါ်တယ်အဲ့ဒီပိယတရတုတ်မှာမြတ်စွာဘုရားဟောထားတာရှိတယ်လူရဲ့သဘာဝကိုဖော်ထားတာသဗ္ဗာဓိတာအနုပရိကမ္မစေတတာအရအားလုံးဘယ်ဘက်ပဲဖြစ်ဖြစ်နော်ဘက်စုံကနေပြီးတော့အရမျက်နှာဒေသအားလုံးစိတ်နဲ့အာယုပြုပြီးတော့ကြည့်လိုက်နေဝိသကပိယတရမတ္တနာကွာစီဘယ်နေရာဘယ်ဘက်ဘယ်အရမှာပဲဖြစ်ဖြစ်လူတိုင်းရဲ့သဘောဟာကိုယ့်ရဲ့ချစ်တဲ့လူဆိုတာရှားမတွေ့ဘူးလေနော်ဒီကထာရဲ့အိဗယ်ကအဘာဒိတာဆိုတာအရမျက်နှာအားလုံးအနုပရိကမ္မစေတတာစိတ်နဲ့လေးလာကြည့်တဲ့တွေးကြည့်နေဝိသကမရနိုင်ဘူးတဲ့ပိယတရမတ္တနာကွာစီဘယ်နေရာမှကိုယ့်ရဲ့ချစ်တဲ့နေရာဆိုတာရှားမတွေ့ဘူးဆိုလိုတာကလောကမှာလူတွေဟာအတ္တသမံပေမနတ္ထိလို့ဆိုတဲ့အတိုင်းကိုယ့်ကိုချစ်ဆုံးကိုယ့်ကိုအရင်စဉ်းစားကြတာလေဒါထုံးစံဒါသဘာဝကိုပြောတာနော်လူတိုင်းဟာသို့တော့ဒီကထာလေးကို the path of purification ဆိုတဲ့အင်္ဂလိပ်လိုပြန်လိုက်တဲ့ဝိတ္တုရိမဲ့မြန်မာပြန်အင်္ဂလိပ်လိုပြန်ထားတဲ့ the path of purification မှာအဓိပ္ပာယ်ဘယ်လိုပြန်လိုက်တယ်လဲလို့ဆိုသူကအိုင်ဆိုတဲ့စကားလုံးကိုထည့်ပြီးတော့ပြန်လိုက်သည့်အတွက်ကြောင့်မြတ်စွာဘုရားကလောကကြီးမှာလိုက်ရှာလိုက်တာသူ့ရဲ့ချစ်တဲ့လူမတွေ့ဘူးလို့အဓိပ္ပာယ်ရောက်သွားတယ်နော်အိုင်ဆိုတဲ့ဘာလို့လဲဆိုဒီစကားလုံးကဘုရားပြောတဲ့စကားလုံးဘုရားဟောတဲ့စကားလုံးအဲ့တော့အိုင်ဆိုတာမဟုတ်ဘူးနော်မြတ်စွာဘုရားကငါဒီလောကကြီးကိုစိတ်နဲ့လေးလာကြည့်တဲ့အခါငါရဲ့ချစ်တဲ့လူတယောက်မှငါမတွေ့ဘူးလို့ဘုရားကဒီလိုပြောတာမဟုတ်ဘူးမှားယွင်းဘာသာပြန်ထားတာကိုပြောတယ်အင်္ဂလိပ်လိုအဲ့လိုအိုင်ဆိုတာထည့်ပြန်လိုက်တယ်တကယ်ကတော့မြတ်စွာဘုရားပြောတာလူသဘာဝကိုပြောတာနော်လူတိုင်းအရမျက်နှာအားလုံးကိုရှာကြည့်ကိုယ့်ရဲ့ချစ်တဲ့လူမတွေ့ဘူးလို့ဒီလိုပြောတာဒါလူသဘာဝကိုပြောနော်အဲ့ဒီလိုပြောပြီးတော့ဒါကလူသဘာဝကိုထုတ်ဖော်ပြပြီးတော့ကိုယ့်ရဲ့ချစ်တဲ့ပုဂ္ဂိုလ်မရှိသည့်အတွက်ကြောင့်ဘာလို့ရမှာလဲဧဝံပိယောပုထုအတ္တပရိသံတခြားလူတွေလည်းပဲကိုယ့်အချစ်ဆုံးပဲလူတိုင်းဟာကိုယ့်ကိုအချစ်ဆုံးဖြစ်တယ်ကတ္တမနာဟိန္တိပရမတ္ထကာမောဒါကြောင့်ကိုယ့်ချစ်တဲ့ပုဂ္ဂိုလ်ဟာသူများကိုဒုက္ခမပေးနဲ့လို့ပြောတာအဲ့တော့ဒါသာနာစိတ်ထားဖို့ပြောတာပဲမြတ်စွာဘုရားလူတိုင်းဟာကိုယ့်ချစ်ကြတယ်အားလုံးဟာကိုယ့်ကိုချစ်ကြကိုယ့်ကိုချစ်ရင်ကိုယ့်ချစ်တယ်ဆိုတာကိုချမ်းသာခြင်းနဲ့ကိုကောင်းစားခြင်းအဲ့ဒါလိုပဲတဲ့ကိုလိုပဲကျန်တဲ့ပုဂ္ဂိုလ်တွေလည်းဒီတိုင်းပဲ
ဒါကြောင့်မို့ဘယ်သူကမှဒုက္ခမပေးပါနဲ့လို့သူတို့ပြောတာနော်ဘယ်သူမှဒုက္ခမပေးနဲ့ဆိုတာအလုသမားနဲ့အလုရှင်နဲ့အလုသမားဒုက္ခမပေးနဲ့ဒါလည်းပါတာပဲနော်ဘယ်သူမှဒုက္ခမပေးနဲ့ဆိုတာလူမှုအသီးသီးလူအဖွဲ့အစည်းတွေမှာတယောက်နဲ့တယောက်ဘယ်သူမှဒုက္ခမပေးဘူးဘယ်ဆင်းရဲလူပဲဖြစ်ဖြစ်တယောက်နဲ့တယောက်ဒုက္ခမပေးဘူးဒီလိုဆိုလိုတာပေါ့နော်မြတ်စွာဘုရားအလုံးချုပ်မှုဒါဟာသာနာစိတ်ကိုပြောတာနော်သာနာစိတ်မရှိတဲ့လူကပြဿနာကိုဖန်တီးတတ်တယ်ဒါကြောင့်မို့သာနာစိတ်ရှိဖို့အရေးကြီးတယ်မြတ်စွာဘုရားလောကပွင့်လာတာကိုသာနာစိတ်ထားဖို့ပွင့်လာတာလို့ဒီလိုဆိုတာပေါ့နော်အနုကမ္မဒါသာနာစိတ်နဲ့ပတ်သက်တဲ့အကြောင်းအရာဒီလိုဆိုလို့အဲ့တော့သာနာစိတ်ဆိုတာဘာကိုပြောတာလဲကိုချင်းစားတယ်ကိုချင်းစားတယ်ဝေလူတွာရိယသုတ်ဆိုတာပန်ယုဒ္ဓနိကေရသော်ဗျာဟောတာအားလုံးဝေလူတွာရရွာကလူတွေအားလုံးနားလည်အောင်မြတ်စွာဘုရားဟောတာအဲ့ဒါမှရှင်းရှင်းလေးပဲမြတ်စွာဘုရားဟောတာကိုမကြိုက်တဲ့အလုပ်ကိုသူများပေါ်မှာမလုပ်ပါနဲ့လို့ရင်အဲ့ဒါကိုတေးမှာကြောက်တယ်သူများကိုမတတ်နဲ့ကိုဆင်းရဲမှာကြောက်တယ်သူများပစ္စည်းမယူနဲ့ဟောဒီလိုဆိုလို့ကိုအလိန်ခံရရင်ကိုမကြိုက်ဘူးသူများမလိန်နဲ့ကိုချင်းစာတရားအဲ့ဒီကိုချင်းစာတရားကိုအဲ့ဒီတုတ်တံမှာမြတ်စွာဘုရားကဘယ်လိုစကားလုံးကိုသုံးထားတော့ဆိုအတုပနာယိကအတ္တဥပနာယိကမိမိကိုယ်နဲ့ကပ်ပြီးတော့စဉ်းစားလို့ဆိုလို့လေနော်အဲ့ဒီအဓိပ္ပာယ်မျိုးဓမ္မပဒပါဠိတော်မှာလေမြတ်စွာဘုရားဟောထားတာရှိတယ်တပ္ပိတတန္တိဂန္ဓတ္တလူတိုင်းဟာအပြစ်ထံစဉ်ကြောက်တယ်ပြစ်ဒဏ်ခံရမှကြောက်တယ်တပ္ပိတံဇီဝိတံပိယလူတိုင်းဟာကိုယ့်အသက်လေးကိုချစ်ခင်ကြတယ်သက်ရှင်အောင်မွေးကြတယ်နော်အတ္တနာဥပမံကတ္တဝါကိုအဲ့ဒီတိုင်းနှိုင်းရှင်စရာလုပ်ပြီးတော့ထားပါတဲ့အတ္တနာဥပမံကတ္တဝါနာဟနေယနာဂတိဘယ်သူမှမတတ်နဲ့ဘယ်သူမှဒုက္ခမပေးနဲ့ဒုက္ခပေးအောင်ဒုက္ခဖြစ်အောင်လည်းမလုပ်နဲ့ဟောဒါကိုသာနာစိတ်လို့ပြောတာဒီလိုတုတ်တန်နေမှာမြတ်စွာဘုရားကရှင်းရှင်းလေးဟောထားတယ်ကလေးတွေဇေတော်ကျောင်းပေးမှာမွေးတကောင်ကိုလိုက်ပြီးတော့ထုံးနဲ့ရိုက်နေကြမြတ်စွာဘုရားကဘာဟောတော့ကလေးတွေနားလဲအောင်ပြောတာဒုက္ခကာမာနိဘူတာနိဘရဝမန္တမြသူချမ်းသာခြင်းနဲ့ဒုက္ခကိုလိုလားတာကြီးပဲတဲ့ဘရဝမန္တမြအဲ့ဒါလို့ဘရဝတွေချမ်းသာကိုလိုလားနေတာကိုကိုယ်ကသွားပြီးဒုက္ခပေးလို့ရှိရင်ကိုယ်ဘယ်တော့မှမချမ်းသာဘူးအဲ့လိုဟောတာကလေးတွေနားလိုက်အောင်ပြောတဲ့စကားလုံးဒုက္ခကာမာနိဘူတာနိယောဓန္တေနဝိဟိန္တတိချမ်းသာခြင်းနဲ့တရားတွေကိုသွားပြီးတော့ဒုက္ခနဲ့ရိုက်တယ်ညှင်းဆဲတယ်လို့ဆိုလို့ရှိရင်အတ္တနောဒုက္ခမေတာနောပစ္စသောနလဘေတုသူဘယ်တော့မှအဲ့ဒီပုဂ္ဂိုလ်မျိုးကဘယ်တော့မှကိုချမ်းသာရမှာမဟုတ်ဘူးချမ်းသာခြင်းတဲ့လူကိုသွားဒုက္ခပေးရင်ကိုယ်တိုင်လည်းဘယ်တော့မှချမ်းသာမှာမဟုတ်ဘူးလို့ဒီလိုပြောတာနော်ဆိုလိုတာကိုချမ်းသာခြင်းပြင်းဒုက္ခမပေးနဲ့ဒါလည်းသာနာစိတ်ပဲနော်ဒီလိုဒေသနာတော်တွေဟာအမှန်တမ်းမှတ်သားပြီးတော့မိမိကိုယ်တိုင်သာနာစိတ်ကိုကိုယ့်ရဲ့တဏ္ဍာမှာလူတိုင်းသာနာစိတ်ကိုတည်ထောင်ကြတည်ဆောက်ကြအောင်ဝိမြူကြအောင်တိုးပွားလောက်ကြိုးစားတိုးပွားလောက်အောင်ကြိုးစားတာကိုဘာဝနာလို့ခေါ်တယ်မဖြစ်သေးရင်ဖြစ်အောင်လုပ်တယ်ဖြစ်ပြီးရင်တိုးအောင်လုပ်တယ်ဒါကိုဘာဝနာလို့ပြောဒီစိတ်မွေးတာနော်ဒါကြောင့်မို့ဘာဝနာကိုတစ်ခါကာရှာလုပ်ပြန်နော်မွေးမြူပြီးတယ်ဒီစိတ်ကိုမွေးတယ်မွေးပြီးရင်တိုးတက်လာအောင်လုပ်တယ်ဒီလိုလုပ်ပြီးရအဲ့ဒါလို့
မွေးမြူလေးလာတိုးပွားလာအောင်လုပ်ခြင်းကိုဘာဝနာအလုပ်လို့ခေါ်တယ်ဘာဝနာရဲ့အဓိပ္ပာယ်ကဥပ္ပါဒနာဝဋ္ဌနာမဖြစ်သေးရင်ရှောင်လုပ်တယ်ဖြစ်ပြီးရင်တိုးတက်များပြားလာအောင်ကြိုးစားဒါဘာဝနာအဲ့ဒီဇာနာစိတ်ဆိုတာလေးကိုကိုယ်တဏ္ဍာမှာတိုးပွားလာအောင်လုပ်ရမယ်လို့ကဲဇာနာစိတ်ဆိုတာဘာကိုဆိုလိုတာလဲလို့မေးလိုက်မယ်ဆိုရင်ဇာနာစိတ်ရဲ့အဓိပ္ပာယ်ကောက်မယ်ဆိုလို့ရှိရင်တရားတွေရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်လေးမေတ္တာကိုလည်းဇာနာစိတ်လို့ခေါ်တယ်ဘာလို့လဲဆိုလူတွေကကိုယ်အစဉ်ပြေခြင်းတယ်အစဉ်ပြေခြင်းနာကိုတတ္တဝါတွေအပေါ်မှာလည်းအစဉ်ပြေစေခြင်းတဲ့သဘောထားတယ်ဆိုတာမေတ္တာဟိတကာမကျိုးစီးပွားကိုလိုလားတယ်အားလုံးတတ္တဝါတွေအပေါ်မှာအကျိုးစီးပွားကိုလိုလားတယ်ဆိုတာမေတ္တာမေတ္တာဆိုတာမိတ်ဆွေရဲ့စိတ်ဓာတ်ပဲမိတ်ဆွေဆိုတာကိုယ်မိတ်ဆွေတွေကောင်းစားစေခြင်းဒါမိတ်ဆွေရဲ့စိတ်ဒီလိုဆိုလို့တာပေါ့နော်အဲ့တော့သာနာစိတ်ဆိုတာကိုယ်ကောင်းစားတယ်လို့တတ္တဝါတွေလည်းကောင်းစားစေခြင်းနဲ့ဆိုတဲ့မေတ္တာကိုလည်းသာနာစိတ်လို့ပြောလို့ရတယ်ဟောနောက်တစ်ခုကကရုဏာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေဒုက္ခမရောက်စေချင်တာကိုယ်လည်းဒုက္ခမရောက်ချင်ဘူးသူများကိုလည်းမရောက်စေချင်ဒါလည်းကရုဏာတရားကိုလည်းသာနာစိတ်လို့ပြောလို့ရတယ်သာနာတယ်ငါဒုက္ခဖြစ်ရင်ငါလည်းစိတ်ဆင်းရဲမှာပဲသူဒုက္ခဖြစ်ရင်လည်းသူလည်းစိတ်ဆင်းရဲရှာမှာပဲဟောဒုက္ခမရောက်ပါစေနဲ့ဒီအခက်အခဲတွေကလွတ်မြောက်ပါစေဒီအကြက်တဲတွေကလွတ်မြောက်ပါစေကိုတတ်နိုင်ရင်လွတ်မြောက်ဖို့အတွက်ကူညီပေးမယ်ဟောသာနာစိတ်ထားလိုက်မုဒိတာသူများအောင်မြင်နေဝမ်းသာနိုင်တယ်ငါလည်းအောင်မြင်ကြည့်ပါလားငါလည်းဝမ်းသာပါဟောသူလည်းအောင်မြင်နေလို့ဝမ်းသာတာပဲငါဆိုလဲဝမ်းသာမှာပဲဟောသာနာစိတ်သာနာစိတ်မထားနိုင်လို့ရှင်ဘာဖြစ်လာဂျယ်လက်စီငါလည်းသာသွားပြီဆိုတဲ့လူကဒီလူကိုသွားဒုက္ခပေးတာသာနာစိတ်ကင်းမဲ့သွားတာအဲ့ဒါကြောင့်မို့မေတ္တာဆိုတာလဲသာနာစိတ်ပဲကရုဏာဆိုတာလဲသာနာစိတ်ပဲဒီစိတ်ထဲမှာဖြစ်ပေါ်လာတဲ့သဘာဝတရားတွေပဲမုဒိတာဆိုတာလဲသာနာစိတ်ပဲဥပိ္ပခာဆိုတာရောဘာပြောမလဲသူလဲသာနာစိတ်ဥပိ္ပခာဆိုတာခွဲခြားဆက်ဆံမှုမရှိကိုယ့်ပေါ်မှာလာပြီးတော့ခွဲခြားဆက်ဆံနေဆိုရင်လူတွေကမကြိုက်ဘူးလေသူများပေါ်ခွဲခြားဆက်ဆံမှုကြတော့လုပ်ချင်ကြတယ်ပေါ့ discrimination ဆိုအဲ့တော့ဥပိ္ပခာရှိလာပြီဆိုတဲ့အခါမှာခွဲခြားဆက်ဆံမှုမရှိဘူးအားလုံးကိုတညီတဲ့ဆက်ဆံလာနိုင်တယ်ဒါဥပိ္ပခာဟောငါမကြိုက်တဲ့လို့သူများလည်းမလုပ်ဘူးဆိုကြည့်လိုက်ပေါင်းလိုက်မယ်ဆိုရင်မေတ္တာကရုဏာမုဒိတာဥပိ္ပခာလို့ဆိုရင်ဒီဗြဟ္မဝိဟာရဗြဟ္မစိုးတရားဗြဟ္မဝိဟာရတရားတကယ်ကိုသာနာစိတ်ထဲမှာပါတဲ့တရားတွေဒီတရားတွေမိမိတဏ္ဍာမှာအားကောင်းလာအောင်မဖြစ်သေးရင်ဖြစ်အောင်လုပ်ရမယ်ဖြစ်ပြီးရင်အားကောင်းလာအောင်ကြိုးစားဒါကိုဘာဝနာလို့ပြောတာဒီလိုလုပ်ရသူ့ဘာသူတော့ဖြစ်မလာဘူးကိုယ်ကိုယ်တိုင်ကမဖြစ်ဖြစ်အောင်ကြိုးစားရမယ်ဖြစ်ပြီးရင်တိုးပွားလာအောင်ကြိုးစားဒီလိုဆက်လို့တာပေါ့အဲ့တော့ဘုရားလောင်းနေကြတော့ကြည့်တယ်ဇမသုတရား၄ပါးကိုမြတ်စွာဘုရားအလောင်းတော်တွေသူတို့ရဲ့ယင်နဲ့နှလုံးထဲမှာအခြေခံအောင်တည်ဆောက်တယ်သူတို့တည်ဆောက်ပုံလေးကိုကြည့်တယ်ဆိုတတ္တေတုဟိတိသာတယအများတ attva တွေအားလုံးရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်အမြဲတမ်းမွေးဘယ်သူကိုပဲဖြစ်ဖြစ်ကောင်းစားစေခြင်းအကျိုးဖြစ်ထွန်းစေခြင်းအားလုံးရဲ့အကျိုးစီးပွားကိုလိုလားတဦးတယောက်ရဲ့အကျိုးစီးပွားမဟုတ်ဘူးဒါကြောင့်မို့မေတ္တာဆိုတာအကန့်အသတ်မထားအကန့်အသတ်မရှိလို့အပ္ပမာဏလို့လည်းခေါ်တယ်အပ္ပမညာလို့လည်းခေါ်တယ်ကန့်သတ်ချက်မရှိဘူးအားလုံးအတွက်အကျိုးစီးပွားကိုလိုလားတဲ့စိတ်အလွန်မွန်မြတ်တဲ့စိတ်အဲ့ဒီမေတ္တာစိတ်ကိုအခြေခံပြီးတော့ဒီမေတ္တာစိတ်ရင့်တန်လာတဲ့အခါကျဘာဖြစ်တာကိုယ်ကျိုးစီးပွားလိုလားတဲ့တတ္တဝါတွေဟာကိုယ်လိုလားတယ်လို့ဖြစ်မလာပဲနဲ့ဒုက္ခတွင်နစ်နေပြီဆိုလို့ရှိရင်
သူတို့ရဲ့ဒုက္ခကိုမကြည့်ရမရှုရဒါဟာကရုဏာနော်တရားအလုံးကိုမေတ္တာကတော့အဓိကတရားအလုံးရဲ့အကျိုးစီးပွားကိုလိုလားတယ်သူအဲ့လိုလိုလားတဲ့အတွက်ကြောင့်ဒုက္ခရောက်နေရင်မကြည့်ရဘူးအဲ့ဒါကိုတော့ကရုဏာလို့ခေါ်လိုက်တယ်အောင်မြင်မှုအစဉ်ပြေးလာတဲ့အခါကျတော့လေအဲ့ဒီသူ့ရဲ့အောင်မြင်မှုတွေကိုရေရှည်တည်တံ့စေခြင်းနဲ့ခိုင်မြဲစေခြင်းမုဒိတာဆိုတာတရားတူပေါ်မှာအကျိုးစီးပွားကိုလိုလားတာကမေတ္တာကျိုးစီးပွားကိုလိုလားတဲ့ထိုတရားရဲ့ဒုက္ခကိုသိမခံနိုင်တာကကရုဏာအောင်မြင်ကြီးပွားလာလို့သူရလာတဲ့စည်းစိမ်ဥစ္စာတွေကိုခိုင်မြဲစေချင်တာကမုဒိတာတရားတွေအပေါ်မှာအဲ့ဒီလိုကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ပေါ့နော်ကိုယ်ပတ်ဝန်းကျင်ပေါ်မှာအဲ့ဒီလိုစိတ်တွေစာနာစိတ်တွေမေတ္တာကရုဏာမုဒိတာဆိုခိုင်မာထားပြီဆိုတဲ့အခါကျတော့ဘာဖြစ်တုံးဆိုဘယ်သူပေါ်မှာဘက်မလိုက်ဘူးအများပေါ်မှာအာလုံးကောင်းစားစေခြင်းနဲ့အများကောင်းစားစေခြင်းနဲ့ဆိုတဲ့စိတ်ဓာတ်ကြောင့်ဘက်မလိုက်သည့်အတွက်ကြောင့်အာလုံးပေါ်မှာတူတူညီမျှစိတ်ထားနိုင်တဲ့စိတ်သဘောထားဟာဥပိ္ပခာလို့ပြောတာနော်အဲ့ဒါကိုသဗ္ဗတတ္တိတုပက္ခပါတာဘာဝေနတရားအလုံးပေါ်မှာဘက်လိုက်မှုမရှိသည့်အတွက်ကြောင့်သမပဝတ္တစိတ်ဓာတ်အလုံးပေါ်မှာစိတ်ဓာတ်တညီတည်းထားနိုင်ခွဲခြားပြီးဆက်ဆံမှုအလုံးပေါ်မှာစိတ်ဓာတ်တညီတည်းထားနိုင်အဲ့ဒီတညီတည်းထားနိုင်တဲ့ဥပိ္ပခာရှိတယ်ဟောဒီသာနာစိတ်လို့ဆိုတဲ့မေတ္တာကရုဏာမုဒိတာဥပိ္ပခာဒီမြင့်မြတ်တဲ့စိတ်သဘောထား၄မျိုးကိုကိုယ်တဏ္ဍာမှာအခိုင်အမာတိဆောက်ထားပြီးတဲ့အခါဘာတွေလုပ်တဲ့လဲဘုရားလောင်းနေဘာတွေလုပ်သွားတယ်ဘုရားလောင်းဆိုတာမြင့်မြတ်တဲ့ပုဂ္ဂိုလ်တွေပေါ့နော်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေဘာတွေလုပ်သွားတယ်လဲကိုယ်တိုင်ရောဒါတွေကိုကိုယ်တဏ္ဍာမှာမေတ္တာကရုဏာမုဒိတာဥပေက္ခဆိုတဲ့တရားတွေရှင်တဲ့နှလုံးထဲမှာတိဆောက်ထားပြီးဆိုရင်ဘာတွေလုပ်တယ်လဲမြင့်မြတ်တဲ့အလုပ်တွေဘာတွေလုပ်လာကြည့်လေမေတ္တာနဲ့အားလုံးပေါ်မှာအားလုံးရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ရှိတယ်ဒုက္ခမရောက်စေချင်တာရှိတယ်အောင်မြင်ကြီးပွားမှုခိုင်မြဲစေချင်တာရှိတယ်အားလုံးပေါ်မှာဓာတ်တူညီနာဖြစ်စေခြင်းနဲ့စိတ်ဓာတ်ရှိတယ်ဆိုတဲ့အခါလူတို့တယောက်ကိုကူညီပြီးဆိုလို့ရှိရင်အဲ့ဒီစိတ်ဓာတ်နဲ့ကူညီပြီးဆိုရင်ဒီလူကိုတော့ပေးမယ်ဟိုလူကိုတော့မပေးဘူးလို့ခွဲခြားဆက်ဆံတဲ့စိတ်ဓာတ်မျိုးမရှိဘူးပေးเสียကမ်းเสียရှိလာလို့ထောက်ပံ့ကူညီเสียရှိရင်အားလုံးတညီတဲ့ကူညီပေးတဲ့သဘောဒါကြောင့်မို့ဘုရားလောင်းတော်တွေဒါနပါရမီဖြည့်ပြီဆိုတဲ့အခါမှာအယုတ်အလတ်အမျက်မရွေးဖြည့်ချတယ်နော်အယုတ်အလတ်အမျက်မရွေးဖြည့်သူ့တော့ပေးမယ်သူ့တော့မပေးဘူးဆိုတာမျိုးမထားလာတဲ့မြတ်ဘယ်သူပဲဖြစ်ဖြစ်ကိုယ့်အတွက်မဟုတ်ဘူးသူ့အတွက်ပေးနေတာတကယ်ကတော့ဒါနဆိုတာကိုယ့်အတွက်မဖြစ်စေရသူ့အတွက်ဖြစ်စေသူတို့ထောက်ပံ့တဲ့အနေနဲ့ပေးတာကမ်းတာဒါနဘုရားလောင်းဟာပါရမီဖြည့်တဲ့အခါမှာဆိုရင်ဓာရိတော်ရတဲ့အချိန်ကနေစပြီးပါရမီဖြည့်လာတော့မဟုတ်မရခင်ကတည်းကဒါနပါရမီဆိုတာဖြည့်နေတာနောက်ဆုံးမှာပါရမီပြည့်တဲ့ဝိတ္တန္တရာဘဝအထိအောင်ဒါနပါရမီကစမ်းစမ်းတမဖြည့်ဒီလိုဆိုတာနော်အဲ့ဒီလိုပေးမှုကံမှုလုပ်တဲ့အခါမှာခွဲခြားတာမျိုးမလုပ်ခိုင်းနဲ့မွန်မြတ်တဲ့စိတ်ဓာတ်နဲ့ဒါနကောင်းမှုတွေကိုလုပ်တယ်အားလုံးပေါ်မှာဒါနကောင်းမှုတော့တစ်ဖက်ကဒါနကောင်းမှုလုပ်တယ်လို့တစ်ဖက်ကတခြားပုဂ္ဂိုလ်တွေပေါ်မှာထိခိုက်မှုမျက်နှာမှုတွေရှောင်ကျဉ်တဲ့အနေနဲ့ကိုယ်ချင်းတရားကိုထိမ့်သိမ့်ဆော့ဆော့
ကြည့်တယ်ကိုချင်းတရားမထင်းသိမဆောင်လျှောက်ဘူးဆိုရင်မျက်နှာမှုတွေတစ်ဖက်သားမှာသွားဖြစ်တယ်ဆိုပါစို့ဘာနာတိပါဒသူများသက်တတ်တယ်ဆိုအသက်ခံရတဲ့အကောင်ဟာမျက်နှာသွားတာပဲလေကိုကြောင့်မျက်နှာသွားကိုလက်နဲ့အသက်ထွက်တာဟောမျက်နှာသွားရှင်ကလေးတစ်ကောင်တတ်လိုက်ရင်မျက်နှာသွားလူတွေကတော့ပြောကြလိုက်တယ်ရှင်မတတ်လို့ရှိရင်နော်ငှက်ဖျားဘူးတွေနဲ့လူတွေဒုက္ခရောက်မှာပေါ့ဒါကပါလို့ဆိုကိုယ့်အသက်နဲ့သူ့အသက်ကိုနှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်ကိုယ့်အသက်ကိုဘယ်သူသေးသေးငတေးမှဆိုစိတ်ဓာတ်ပဲအဲ့ဒါမဆာနာတဲ့စိတ်ဓာတ်လို့ခေါ်တယ်အဲ့စိတ်ဓာတ်ကြောင့်နော်တခြားနည်းနဲ့ရောမရနိုင်ဘူးလားဆိုရနိုင်တယ်တခြားနည်းနဲ့မတတ်ဘဲနဲ့တခြားနည်းနဲ့လည်းရှင်းနိုင်ဒါသဘောပြောပြစွန့်ရင်စရာမဟုတ်ဘူးတရားအဲ့တော့ဘာနာတိပါဒအမှုလုံးလိုက်ခြင်းအပြင်တစ်ဖက်သားအတွက်ထိခိုက်နစ်နာသွားအဒိဏဒါနလည်းထိခိုက်နစ်နာသွားတာသူပစ္စည်းတွေကိုမတရားယူလိုက်ရင်သူ့မှာထိခိုက်သွားပြီအယောင်းဝယ်လုံးတဲ့အခါမှာနော်အတုနဲ့အစစ်ထဲရောင်းလိုက်တယ်ထိခိုက်သွားပြီဈေးပိုယူလိုက်တယ်လိမ်ညာပြီးတော့ယူလိုက်တယ်ထိခိုက်သွားပြီဆိုလိုတာကအဒိဏဒါနလို့ဆိုတဲ့အထဲမှာမပေးတာယူတဲ့ထဲမှာခိုးခြင်း25မျိုးစွာရှိအဲ့ဒီ25မျိုးသောခိုးခြင်းဖြင့်မယိုးသားတဲ့စိတ်နဲ့လှုပ်ပြီးတော့သူများပစ္စည်းကိုရအောင်ယူတာမှန်သမျှအဒိဏဒါနအဲ့ဒါဆိုရင်တစ်ဖက်သားနစ်နာသွားအဲ့ဒီလိုမနစ်နာရအောင်ပါဏာတိပါဒနဲ့ဝေရမဏိဆိုပြီးတော့သိက္ခာပုဒ်ဆောက်တည်လိုက်တယ်အဒိဏဒါနဆိုလဲသီလဆောက်တည်ထားလိုက်အဲ့တော့သီလပါရမီဖြည့်တယ်ဆိုတာကိုယ်အကျိုးစီးပွားကိုလိုလားတဲ့တတ္တဝါတွေမထိခိုက်မနစ်နာရအောင်သီလဆောက်တည်တာဒီလိုပြောရမယ်နော်အများအတွက်မထိခိုက်စေဖို့ကိုယ်ကောင်းဖို့ဆောက်တည်တာတဲ့အများမထိခိုက်အောင်ဆောက်တည်တယ်ဆိုတော့စိတ်ကလေးမွေးကြည့်ပါကိုယ်ချင်းစာတရားငါပါဏာတိပါဒမှာရှောင်ခြင်းဖြင့်ငါလက်နဲ့ဘယ်သူမှတက်မထွက်ရငါအဒိဏဒါနမှာရှောင်ခြင်းဖြင့်ငါကြောင့်ဘယ်သူမှသူများပစ္စည်းမဆုံးရှုံးအောင်ငါကာမေတုမိစ္ဆာစာရာရှောင်ခြင်းဖြင့်ဘယ်မိသားစုမှစိတ်မဆင်းရဲအောင်ဟာငါလိညာခြင်းမှဘုဒ္ဓဝါဒမှာရှောင်ခြင်းဖြင့်ဘယ်သူမှစိတ်ဆင်းရဲမှုဆိုတာထိခိုက်မှုနစ်နာမှုတွေမဖြစ်စေရဘူးဒါဖြင့်သူရမေတွေရောအရက်တော့ရင်ရောဘယ်သူထိခိုက်တော့ပြောကြမယ်ကိုကြိုက်လို့ကိုတောက်တယ်အိတ်နေမယ်မဆဲဘူးမရေဘူးဘယ်သူမှမထိခိုက်ဘူးလို့ထင်ကောင်းထင်လိုက်နံပါတ်1ကသူ့ကိုထိခိုက်နေပြီမူရင်းနေတဲ့အချိန်မှာရရမယ်ပညာရရမယ်ကုသိုလ်ရရမယ်ဥစ္စာသူမရတော့လူဘဝရဲ့တန်ဖိုးတွေကိုဆုံးရှုံးနေတာပါလူရဲ့အသိစိတ်ဓာတ်တွေမူရင်းနေသည့်အတွက်ကြောင့်အကောင်အဆိုးအကြောင်းကျိုးခွဲခြားသိနိုင်စွာမရှိအဲ့တော့လူဘဝရလာတဲ့တန်ဖိုးတွေကိုပြန်ရင်းတော့အောင်လုပ်သည့်အတွက်ကြောင့်နံပါတ်1သူ့ကိုထိခိုက်တယ်သူတယောက်တည်းခံရလာလို့ဆိုသူ့ကိုမှီပြီးတော့နေကြတဲ့မိသားစုတွေနောက်ဆုံးမှာအမေတွေစိတ်ညစ်ရမယ်အဖေတွေစိတ်ညစ်ရမယ်ဒါထိခိုက်တာပဲလေမိသားစုတွေထိခိုက်မယ်သူ့ကိုအမိပြုပြီးတော့အသက်မွေးရတဲ့ပုဂ္ဂိုလ်တွေထိခိုက်ဒီလိုထိခိုက်လာနောက်ဆုံးတော့ပါများတဲ့အခါကျမမှုမယူဘူးဆိုတာဒါကြောင့်ဒုက္ခရောက်လာပြီဆိုလို့ရှိရင်ကျန်တဲ့မိသားစုတွေထိခိုက်တာပဲမထိခိုက်ဘူးမဟုတ်ထိခိုက်တော်ခွက်ပြီးထိခိုက်နေတဲ့ထိခိုက်မှုမျိုးသူ့အတွက်အားလုံးကစိတ်ညစ်ကြမူရစေဝစဉ်းစားကြည့်လို့ကိုမိသားစုတွေမှာမူရစေဝဆွဲတဲ့ကလေးပါလာရင်ဘယ်နဲ့နေစိတ်ညစ်ကြဒါထိခိုက်တာလို့ခေါ်တယ်ဒါကြောင့်မလို့သီလဆိုတာတစ်ဖက်သားတွေမထိခိုက်အောင်စောင့်ရှောက်တာတဲ့သီလကိုစောင့်တည်ကြဒါနကသူများကိုထောက်ပံ့သီလကတစ်ဖက်သားတွေကိုအကျိုးစီးပွားလိုလားတဲ့ပတ်ဝန်းကျင်ထိခိုက်မျက်နှာမှုမဖြစ်အောင်သီလကိုစောင့်တည်ကြတယ်ဒါကြောင့်မို့ပါရမီဖြည့်တယ်ဆိုတာအဲ့ဒီအထိအားလုံးအတွက်လုပ်ပေးနေတဲ့ပေါ့ဒါနဖြင့်ကောင်းကျိုးချမ်းသာတွေကိုဖြစ်ပွားသွားစေတယ်အစဉ်ပြေသွားစေတယ်သီလဖြင့်သူတို့ကိုထိခိုက်မျက်နှာမှုကရှောင်လိုက်တယ်
好，那这个，艾利比拉，这看的人家了，有的台湾的嘛，就乱爆的，也是的，第时间呢，也乱，大家么了，有台湾人的跨比了，大家的呢，都冇上家的，都冇，第二是看为呢，你看嘛，ဘာဖြစ်လို့လဲဆိုသီလပုံမြဲအောင်လုပ်တဲ့သဘောသူများကိုထိခိုက်နစ်နာစေတတ်တဲ့အမှုတွေကရှောင်ဖို့အတွက်သီလဆောက်တည်ထားတယ်အဲ့ဒီသီလခိုင်မြဲဖို့အတွက်ပြည့်ပြည့်ဝဝဖြစ်ဖို့အတွက်နိက္ခမလို့ဆိုရင်ကာမဂုဏ်အာယုန်တွေကနေထွက်ခွာပြီးတော့စိတ်ငြိမ်ရာအရာမှာချင်းကပ်ပြီးတော့နေကြတာဒီလိုပြောတာဒါကိုနိက္ခမပါရမီလို့ပြောနော်ကောင်းပြီအဲ့ဒီလိုဆိုတဲ့အခါဒါတွေနဲ့လုံလောက်လာလို့ဆိုမလုံလောက်ဘူးလူအတိုင်းဝိုင်းနဲ့နေတဲ့အခါလူကိုအကျိုးပြုတဲ့ပုဂ္ဂိုလ်တယောက်ဖြစ်ဖို့လိုတယ်အဲ့ဒါကြောင့်မို့လို့အကျိုးပြုဖို့အတွက်အများရဲ့အကျိုးဖြစ်အောင်လုပ်ဖို့အတွက်ဘာအရေးကြီးတယ်ဆိုပညာအရေးကြီးစဉ်းစားဉာဏ်အရေးကြီးဘယ်ဆိုင်ရှိတိုင်းအကျိုးပြုနိုင်တာမဟုတ်ဘူးစဉ်းစားဉာဏ်ကအမှန်တမ်းမှအရေးကြီးအဲ့တော့စဉ်းစားဉာဏ်ရရှိဖို့ရတဲ့ပညာကိုစီးပူးကြရတယ်ဘုရားလောင်းတတ္တနာဟိတာဟိတေတုအတ္တမောဟထာယတရားဝါဒီရဲ့အကျိုးစီးပွားရှိတယ်အကျိုးစီးပွားဖြစ်တယ်အကျိုးစီးပွားမဖြစ်ဘူးဆိုတာတွေနဲ့ပတ်သက်လာပြီးတော့တွေ့ဝေပြီးမနေဖို့အတွက်ပညာကိုစီးပူးကြရတယ်ဆိုလိုတာအများအတွက်ဘာလုပ်တဲ့နဲ့ဘာမလုပ်တဲ့ဘူးသိဖို့အတွက်ပညာရှိဘူးကစဉ်းစားဉာဏ်ရှိအောင်လုပ်ရမယ်။ဒါကိုဘုရားလောက်နေကြတော့ပညာပါရမီလို့ခေါ်တယ်။ပညာပါဒါမှအများအကျိုးဆောင်ရနိုင်။အဲ့ဒါလို့ပညာကိုစီးပူးပြီးဆိုတဲ့အခါမှာအရေးကြီးတာကဘာလို့ဖို့လဲဆိုပညာတတ်လာတိုင်းအများရဲ့အကျိုးကိုလုံနိုင်တဲ့အနေအထားရှိတော့လေအဲ့နေလို့ရှိရင်ဘာမှဖြစ်လာမှာမဟုတ်ဘူးဒါကြောင့်မို့ကြိုးစားအားထုတ်မှုအများတရားဝါတွေပတ်ဝန်းကျင်တွေရဲ့ကောင်းကျိုးချမ်းသာအတွက်ကြိုးစားအားထုတ်မှုတရားဝါတွေရဲ့ဟိတဒုက္ခအတွက်အမြဲမပြတ်လုံးဝအားထုတ်ကြိုးကုပ်နေမှုဟာအရေးကြီးတယ်လို့ဟောဝိရိယပါရမီဆိုပြီးဖြစ်ရပါရမီ10ပါးမှာတခုတည်းသူအဲ့လိုဆက်သွယ်နေတာနော်ကောင်းတဲ့အလုပ်ပါရမီဆိုတာကောင်းတဲ့အလုပ်ဘုရားလုံးမှဖြေးတာမဟုတ်ဘူးလူတိုင်းဟာခုနကစာနာစိတ်တွေထားပြီးဒါတွေလောက်ရမှာလို့ပြောတာနော်စာနာစိတ်တွေထားပြီးဒါတွေလောက်ရလောက်လိုက်လို့ထူးချွန်သွားတဲ့ပုဂ္ဂိုလ်အောင်မြင်ပါဖက်ဖြစ်သွားတဲ့ပုဂ္ဂိုလ်ဘုရားဖြစ်တာပဲကောင်းတဲ့အလုပ်တွေဆိုတာလူတိုင်းလောက်ရမယ့်အလုပ်တွေပဲအဲ့ဒါလို့ဝိရိယနဲ့ကြိုးစားအားထုတ်တဲ့အခါမှာနော်ကျိုးပန်းအားထုတ်မှုနဲ့ပတ်သက်ပြီးတော့ကျိုးစားအားထုတ်ရုံနဲ့မပြီးသေးဘူးအလုပ်လုပ်ပြီးဆိုတဲ့အခါမှာတုံ့ပြန်လာတဲ့အချက်တွေပေါ်မှာသိခံနိုင်စွမ်းရှိဖို့အရေးကြီးတယ်အပြစ်ဆိုတာလာလိုက်တယ်အလုပ်ရှင်နဲ့အလုပ်သမားတွေပေါ်မှာအလုပ်ရှင်ကသိခံနိုင်စွမ်းရှိရဒါကအလုပ်ရှင်အပေါ်မှာလည်းအလုပ်သမားတွေကသိခံနိုင်စွမ်းရှိရအပြစ်ဆိုတာမျိုးကရှိလာတတ်တယ်ရှိလာတဲ့အခါမှာသိခံခြင်းဆိုတဲ့ဟာစွမ်းအားတစ်ခုပဲပေါ့အဲ့ဒီအခက်အခဲကျုံလာတဲ့အခါမှာကြိုးစားအားထုတ်တဲ့နေရာမှာအခက်အခဲတွေကျုံလာပြီဆိုလို့ရှိရင်လည်းသိခံနိုင်တဲ့စွမ်းအားလိုတယ်သိခံတယ်ဆိုတာစိတ်ဓာတ်ပြောင်းမသွားအောင် maintain လုပ်ထားတာဆိုလိုတယ် sustain လုပ်ထားတာခန္တီရဲ့အဓိပ္ပာယ်ကိုကပင်ကိုစိတ်ဓာတ်ကို sustain လုပ်နိုင်တာကိုခန္တီလို့ပြောတာခန္တီဆိုတာမေတ္တာကိုပဲခေါ်တာပဲဒါမှမဟုတ်ခန္တီရဲ့အရာကောက်တဲ့အခါမှာအာရောဓကိုကောက်တယ်တခါတည်းအာရောဓပြဋ္ဌာန်းတဲ့စိတ်ဓာတ်ကိုကောက်တယ်အဲ့တော့အာရောဓပြဋ္ဌာန်းတဲ့စိတ်ဓာတ်အာရောဓဆိုတာမေတ္တာအဲ့ဒီမေတ္တာစိတ်ဓာတ်မပြတ်အောင်ထိန်းနိုင်တဲ့စွမ်းရည်တတ္တိကိုခန္တီလို့ခေါ်တာဒါကြောင့်မို့
စာပေစကားနဲ့ပြောမယ်ဆိုရင်ခန္တီရဲ့အဓိပ္ပာယ်ကခမှုတဟနေစိုင်းတတ္တိလို့ဒီလိုပြောတာခမှုဆိုတဲ့စကားလုံးကစိုင်းတတ္တိရှိတယ်ဆိုတဲ့အဓိပ္ပာယ်ဘာစိုင်းတတ္တိရှိတာလဲပင်ကိုအခြေအနေကိုထိန်းထားနိုင်တဲ့စိုင်းတတ္တိတိမခံနိုင်ဘူးဆိုရင်လူကသွားပြီလေတိမခံနိုင်တာနဲ့တခုလုံးရမယ့်ဟာမလုံးနိုင်တော့စိတ်ဓာတ်ကလည်းပြပြသွားပြီပင်ကိုအခြေအနေတွေပြပြသွားပြီဒီလိုဟာမျိုးတွေပေါ့အဲ့ဒါကြောင့်မို့လို့ခန္တီဆိုတဲ့သိခံနိုင်မှုဥဒ္ဓမအရေးကြီးတယ်နောက်တစ်ခုက society ထဲမှာအရေးကြီးတာပါတော့ဆိုရင်စကားကြည့်ဖို့မဲမှာသစ္စာလူမှာဂတိနော်သစ္စာတို့ဂတိတို့ဆိုတာဂတိဆိုတာကြတော့ကာကြီးနဲ့ကြီးရဂတိနော်မဲမှာသစ္စာလူမှာဂတိပြောထားတဲ့အတိုင်းကြည်ရမယ်မတည်ဘူးဒါမတည်လို့ရှိရင်စီးပွားရေးလုပ်တဲ့အခါမှာလည်းကြည့်လေစာချုပ်တွေချုပ်ကြရတယ်နော်ဂတိတရားအမှန်တိုင်းကိုပြောတဲ့အတိုင်းကိုဖြစ်အောင်ဒါလုပ်မယ်ဆိုရင်လုပ်ရမယ်ဒါပေးမယ်ဆိုရင်ပေးရကိုယ့်ရဲ့ဝန်ခံထားချက် promise ကိုဘယ်တော့မှမဖြတ်ရအောင်ဘယ်လိုဆိုလို့အဲ့ဒါလေ promise ကိုဝန်ခံထားတဲ့အချက်ကိုမဖြတ်နိုင်မဖြတ်တယ်သစ္စာလို့ပြောနော်အဲ့ဒီသစ္စာဂတိဒီကြည်မှုကလည်းပဲလူရဲ့တန်ဖိုးတစ်ခုပဲလူရဲ့တန်ဖိုးတစ်ခုဒီအောင်လုပ်ရမယ်အဲ့ဒါလည်းပဲအောင်မြင်ကြီးပွားမှုအတွက်အရေးကြီးတဲ့ဟာတစ်ခုပဲအေကောင်းပြီတရားအများပုဂ္ဂိုလ်တွေရဲ့ကောင်းကျိုးချမ်းသာကိုဆောင်ရွက်တဲ့အခါမှာလှုပ်ရှားရင်းရိုင်ပြီးတော့ပြည့်ရွံ့သွားတာမျိုးမရှိအောင်အဋိဌာနလို့ခေါ်တယ်အဋိဆိုတာဆွဲဆွဲမြဲမြဲဌာနရက်ကြံ့ကြံ့ခံတယ်လို့ဆိုလို့ရတယ်နော်ဆွဲဆွဲမြဲမြဲလုပ်တယ်ကြံ့ကြံ့ခံတယ်အဲ့ဒီကြံ့ကြံ့ခံတဲ့စိတ်ကအဋိဌာနဆိုတာလေဘုရားတော်နေဟာပါရမီအနေနဲ့ဖြည့်ခြင်းရတယ်ဒါပါမအောင်မြင်တယ်ဒါမပါရင်မအောင်မြင်ရဘူးတော့ဒါကြောင့်မို့လို့အများရဲ့အကျိုးစီးပွားချမ်းသာဒုက္ခဆောင်ရွက်တဲ့အခါမှာလှုပ်ရှားရင်းရိုင်မှုကင်းတဲ့ကြံ့ကြံ့ခံနိုင်မှုအဋိဌာနဆိုတာရှိရမယ်လို့ပြောတာနော်အဲ့လိုအဋိဌာနရှိလာပြီဆိုတဲ့အခါမှာခုနကမေတ္တာကရုဏာမုဒိတာဥပေက္ခလို့ဆိုတဲ့အခြေခံပြပစို့တရားတွေပေါ်မှာထပ်ဆင့်ပြီးတော့အရေးကြီးတဲ့မေတ္တာကပါလဲလို့ဆိုပါရမီ7ပါးထဲမှာနောက်ဆုံးနှစ်ခုကမေတ္တာနဲ့ဥပေက္ခအဲ့ဒီမေတ္တာကပါလဲလို့ဆိုရင်အားလုံးရဲ့အကျိုးစီးပွားကိုလိုလားတဲ့မေတ္တာရှိသည့်အတွက်ကြောင့်ဘာပဲဖြစ်ဖြစ်ကိုယ်အားစလုပ်တယ်နော်အခုကြီးကိုယ်အားစပေးတယ်သူများပေးလို့ပြန်ပေးတာမဟုတ်ဘူးကိုယ်အားစလုပ်ကိုယ်ကပဲလုပ်ပြီးပုပ္ပကာရီလို့ခေါ်တယ်ကိုယ်အားစလုပ်သူ့အကျိုးစီးပွားကိုလိုလားလို့ကိုယ်ကပေးလုပ်တယ်အဲ့ဒါမေတ္တာကိုယ်အကျိုးစီးပွားသူတစ်ပါးရဲ့အကျိုးစီးပွားကိုလိုလားလို့ကိုယ်ကလုပ်တယ်ကုညီတယ်လုပ်ပေးတယ်အဲ့ဒါလို့မေတ္တာအခိုင်အမာရှိရင်ကိုယ်ကလုပ်တယ်လုပ်တဲ့ဘက်ကနေတယ်မြဲတာဥပိ္ပခာတဲ့လုပ်ပြီးတဲ့အခါမှာဥပိ္ပခာဆိုတာရှိရအဲ့ဒါကဘာတော့ဆိုဥပိ္ပခာယပစ္စုပ္ပကာရနာတိတန္တိလောကလူတွေကအကူအညီပေးပြီးတဲ့အခါမှာမျောလင်းချက်ကလေးတွေရှိနေတတ်တယ်အဲ့ဒီနေရာမှာဥပိ္ပခာဆိုတဲ့မြင့်မြတ်တဲ့စိတ်ထားတစ်ခုခိုင်ခိုင်မာမာထားပြီဆိုရင်ကိုလုပ်ပြီးတဲ့အပေါ်မှာဘာမျောလင်းချက်မှမထားဘူးသူစီကပြန်ပြီးတော့တုံ့ပြန်လာတာကိုမမျောလင့်ဘူးမြင့်မြတ်တဲ့ပုဂ္ဂိုလ်ကိုကလူတယောက်ကိုသူ့ခက်ခဲရှိလို့ကူညီလိုက်တယ်သူစီကကိုယ်ယေရှုတင်ပါတယ်ဆိုတာတော့မမျောလင့်ဘူးယေရှုတင်ပါတယ်ဆိုတာတော့မမျောလင့်ဘူးအဲ့ဒါနဲ့ပတ်သက်လို့ဘုန်းကြီးတို့တခါတော့ပြောဦးတယ်အိန္ဒိယနိုင်ငံရောက်တော့ Delhi University မှာလေ့လာရေးသွားပြီး
阿多加说的，好在一个嘛谣言，人啥都让我搞比了拍起的，哎，你也能够抽的，英里头一他的人啥，哎你嘛，扫码都来的不罢了。True charity လို့ရေးထားတယ်ခေါင်းစည်းက True charity အတူတူပြောရရင်တော့မျက်စိဒုက္ခရောက်နေတဲ့မျက်စိဝေဒနာတဲ့တယောက်တောကနေတက်လာသမီးလေးနဲ့အဖိုးကြီးတယောက်မျက်စိကူးဖို့မြို့တက်လာသို့တော့သူမျက်စိကသူ့မှာရှိတဲ့ငွေချင်းနဲ့သူမတတ်ဆရာဝန်ကတောင်းတဲ့ငွေချင်းသူမပေးနိုင်စမ်းသပ်လိုက်တော့သူ့ရဲ့မျက်စိကမကုလို့ရှိရင်ကွယ်မဲ့အနေထားရှိကုဖို့လိုအပ်တယ်သို့တော့ငွေချင်းမတတ်နိုင်အဲ့ဒါလိုဖြစ်နေတဲ့အခြေအနေမှာအနီးနားကဖြတ်တန်းသွားလာတဲ့လူတယောက်ကကြားတယ်ကြားတဲ့အခါမှာဆရာဝန်စီကိုဝင်မေးတယ်ဘလောက်ကုန်မလဲဆိုတာမေးပြီးတော့မျက်စိကုသဖို့ကုန်ကြတာတွေသူအကုန်လှူသွားတယ်ဆေးရုံတက်နေတဲ့ရပိုင်းမှာစားစရာတွေတောက်စရာတွေအတွက်ပါပဲလှူသွားတယ်အိမ်ပြန်စရိတ်ပါပေးသွားသို့တော့သူဘယ်သူဆိုတာလည်းမပြောဘူးဒီလူကိုလည်းဘယ်သူဆိုတာကိုအသိမပေးဘူးကြုံလို့ဝင်လှူသွားအဲ့ဒါကိုသူကရေးထားတာ True charity ဆိုပြီးတော့ရေးထားနော်အဲ့ဒါမျိုးကိုပြောတာမေတ္တာနဲ့လှုပ်တယ်ဥပိ္ပခာနဲ့တုတ်ပြန်လာတာကိုမမျှော်လင့်ဘူးဘာမှမမျှော်လင့်ဘူးအဲ့ဒါလိုမွန်မြတ်တဲ့စိတ်နဲ့လှုပ်ပေးနိုင်ရင်မေတ္တာပါရမီလည်းရှိတယ်ဥပိ္ပခာပါရမီလည်းရှိတယ်ညာတော်အပြင်လူတွေကတခုလှုပ်ပေးထားလို့ရှိရင်ကိုယ်ကိုအနည်းဆုံးကျေးဇူးတင်ခံခြင်းနဲ့အတိမပြုတာကိုခံကြနော်ဒါမျိုးလေးတွေရှိတတ်တယ်ပေါ့အဲ့တော့ဥပိ္ပခာရင့်တန်တာနေတဲ့ပုဂ္ဂိုလ်တွေကဒါမျိုးလေးကိုမျှော်လင့်ချက်မထားဘူးဘာမှကိုမမျှော်လင့်ဘူးလို့ဆိုတော့ကိုလှုပ်ပေးနိုင်တာလှုပ်ပေးသွားတယ်ပေါ့ဒီလိုဆိုလို့အဲ့တော့သာနာစိတ်ဆိုတဲ့မွန်မြတ်တဲ့သဘောတရားတွေမိမိတို့တဏ္ဍာမှာရှိလာပြီဆိုလို့ဆိုအခုပြောတဲ့မြင့်မြတ်တဲ့လုပ်ငန်းတွေဟာတစ်ခုပြီးတစ်ခုဆက်လက်ပြီးတော့လုပ်ကင်သွားသည့်အတွက်ကြောင့်အများအတွက်ကောင်းကျိုးချမ်းသာဖြစ်ထွန်းစေမဲ့လုပ်ငန်းတွေလုပ်သွားသည့်အတွက်ကြောင့်ပတ်ဝန်းကျင် society မှာသူ့ကိုအကြောင်းပြုပြီးတော့ချမ်းသာမှုတန်ရအခြေအနေကောင်းတွေကိုတန်ရအခြေအနေကောင်းတွေကိုတန်ရအဲ့တော့ကိုတန်းနိုင်တဲ့အတိုင်းအတာတစ်ခုရလူအတိုင်းဝိုင်းထဲမှာအခုလိုစာနာစိတ်ထားပြီးတော့လောက်ကင်ဆောင်ရွက်သွားကြမယ်ဆိုလို့ရှိရင်အဲ့ဒီလူတွေရဲ့အတိုင်းဝိုင်းဟာနော်ယတနာအမတမနဲပြီးတော့ငြိမ်းချမ်းတဲ့လူအတိုင်းဝိုင်းကြီးတစ်ခု society ကြီးတစ်ခုဖြစ်မှာဆိုတာအမတမသိချပါပဲဒါကြောင့်မို့တရားချက်ခင်သူတော်စင်ပြိဿအပေါင်းတို့ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့သာနာစိတ်ဆိုတဲ့အနုကမ္ပကိုရင်းစားပြီးတော့အများပေါ်မှာအကျဉ်းနာထားတယ်ဆိုတာအထက်ကအောက်ကအထက်အပြန်အလှန်လူတိုင်းမှာရှိရမယ်သာနာစိတ်တွေနဲ့နေထိုင်ပြီးတော့သွားခြင်းဖြစ်မိမိတို့လည်းအစဉ်ပြေနေပတ်ဝန်းကျင်လည်းအစဉ်ပြေနိုင်ငံလည်းတိုးတက်ကြီးပွားပြီးတော့ကိုလိုလားတဲ့ပန်းနိုင်ခရီးကိုလူတိုင်းလှမ်းကိုင်းပြီးတော့ဘဝရဲ့အခက်အခဲပြဿနာတွေကျော်လွှားနိုင်မှာဖြစ်တယ်လို့ကိုစီယုံကြည်ပြီးတော့သာနာစိတ်ထားကကုသိုလ်တရားကိုကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း